ဝမ်ချန်ရဲ့ပရိသတ်များအားလုံးပဲမိင်္ဂလာပါရှင်။3မိနစ်ကျမ်းမာရေးအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ဒီတစ်ခေါက်မှာတော့ကျမ်းမာရေးအတွက်စားလိရှိကြတဲ့စက်သွန်ဖြူမီးဖုန်နဲ့ပတ်သက်ပြီးတော့ဘယ်လိုကျမ်းမာရေးအကျိုးကျေးဇူးတွေရရှိစေနိုင်လဲဆိုတဲ့အကြောင်းအရာလေးကိုပြပြပေးမှာဖြစ်ပါတယ်။စက်သွန်ဖြူဟာကျမ်းမာရေးနဲ့ညီညွတ်တဲ့အစားအစာတစ်ခုပဲဖြစ်ပါတယ်။စက်သွန်ဖြူမှာပါဝင်တဲ့သဘာဝကုန်သတ္တတွေဟာယောဂများစွာကိုကုသပေးနိုင်ပြီးတော့ဆေးဝါးအဖြစ်လဲကမ္ဘာပေါ်မှာကျယ်ကျယ်ပြန့်ပြန့်အသုံးပြုနေကြပါတယ်။ဒီတော့ကိုလက်စတရောပမာဏကိုလျှော့ချပေးပါတယ်တဲ့။စက်သွန်ဖြူမီးဖုတ်စားသုံးပေးခြင်းအပြင်ကိုလက်စတရောပမာဏကိုလျော့ချနိုင်ပါတယ်။မီးဖုတ်ထားတဲ့ဒါမှမဟုတ်မီးခင်ထားတဲ့စက်သွန်ဖြူ၆ပွားကိုနေ့စဉ်စားသုံးပေးရင်တော့ကျန်းမာရေးကိုများစွာအထောက်အကူပြုပါတယ်။စက်သွန်ဖြူကိုမီးကင်ဒါမှမဟုတ်မီးဖုတ်ပြီးစားလိုက်တဲ့အခါမှာနှစ်နာရီကနေ၄နာရီအတွင်းကင်ဆာဆဲလ်တွေကိုစတင်တိုက်ဖြတ်ပြီးတော့တခြားယောဂါတွေဝင်ရောက်ခြင်းကနေကာကွယ်ပေးပါတယ်။ပြီးတော့၄နာရီကနေ၆နာရီအတွင်းခန္ဓာကိုယ်အတွင်းမှာမလိုအပ်တဲ့အစီအပိုတွေကိုဖယ်ရှားပေးပါတယ်။စက်သွန်ဖြူကိုမီးကင်ဒါမှမဟုတ်မီးဖုတ်ပြီးစားလိုက်တဲ့အခါမှာ၆နာရီမှ၁၀နာရီအတွင်းစက်သွန်ဖြူမှာပါဝင်တဲ့အာဟာရဓာတ်တွေဟာဓာတ်တိုးမှုကိုကာကွယ်ပေးနိုင်ပြီးတော့အရွယ်တင်နှုတ်ပြောစေပါတယ်။ပြီးတော့၁၀နာရီကနေ၂၄နာရီအတွင်းမှာဆိုရင်တော့ကိုယ်ခံအားစနစ်ကိုကောင်းမွန်စေပါတယ်။အရိုးတွေကိုတန်မာစေပါတယ်။သွေးပေါင်ချိန်မှန်စေတဲ့စီရီကိုဖယ်ရှားပေးပါတယ်ကိုလက်စတရောပမာဏကိုထိန်းချုပ်ပေးပါတယ်နှလုံးသွေးကြောဆိုင်ရာယောဂါတွေကိုကာကွယ်ပေးပါတယ်စက်သွန်ဖြူကိုမီးကင်ဒါမှမဟုတ်မီးဖုတ်ပြီးစားလိုက်တဲ့အခါမှာကိုခံအားစနစ်ကိုကောင်းမွန်စေတဲ့အတွက်ကြောင့်အမောခံနိုင်ပြီးတော့အာကစားပိုလှုပ်လာနိုင်ပါတယ်ပြီးတော့အစာချေစနစ်လည်းကောင်းမွန်စေပါတယ်စက်သွန်ဖြူမီးဖုတ်စားသုံးပေးခြင်းအပြင်အစာချေစနစ်ကိုလည်းကောင်းမွန်စေပါတယ်။ဦးလန်းကျောင်းရဲ့လုပ်ငန်းဆောင်တာတွေကိုတိုးတက်စေတဲ့အပြင်မအီမသာဖြစ်ခြင်းနဲ့ရာယံခြင်းတွေကိုပါသက်သာစေပါတယ်။ပြီးတော့သွေးတိုးယောဂါသက်သာစေတယ်။သွေးတိုးယောဂါသက်သာစေဖို့အတွက်စက်သွန်ဖြူကဆွမ်းဆောင်ပေးနိုင်ပါတယ်။စက်သွန်ဖြူမှာပါဝင်တဲ့ဓာတ်တွေကသွေးဖိအားမြင့်တက်တာကိုမဖြစ်စေဘဲနဲ့သွေးကြောတွေကောင်းမွန်စွာလည်းပတ်ဖို့အထောက်အကူပေးပါတယ်။ပြီးတော့အေးမိခြင်းကိုလည်းသက်သာစေပါတယ်။အေးမိဖျားနာခြင်းနဲ့ချောင်းဆိုးခြင်းတွေကိုသက်သာစေပါတယ်။အေးမိတာတွေဖြစ်နေတဲ့ဆိုရင်တော့စက်သွန်ဖြူနှစ်မွာလောက်စားပေးတာမျိုးလုပ်ပေးပါ။ပြီးတော့အဆိပ်အတောက်တွေကိုလည်းတန့်စင်ပေးပါတယ်။သူ့မှာပါဝင်တဲ့ဆော့ဖာဓာတ်ပေါင်းများစွာပါဝင်တာကခန္ဓာကိုယ်အတွင်းကလီဇာကိုပျက်စီးစေတဲ့အဆိပ်အတောက်တွေကိုဖယ်ရှားပေးပါတယ်။ဒါကတော့စက်သွန်ဖြူမီးဖုတ်နဲ့ပတ်သက်ပြီးတော့ဘလို့ကျန်းမာရေးအကျိုးကျေးဇူးတွေရရှိစေနိုင်လဲဆိုတဲ့အကြောင်းအရာလေးကိုပြပြပေးခဲ့ရပါဖြစ်ပါတယ်ရှင်။အခုလိုမျိုးအကျိုးရှိစေမယ့်ကျန်းမာရေးဘူတုဒ္ဒလေးတွေကို Tomorrow One Channel ကနေစစစမပြတ်တင်ဆက်ပေးနေ ਉਹ မှာဖြစ်တဲ့အတွက်ကြောင့်ဆက်ဆက်ဆောင်ကြည့်အားပေးကြဖို့မမေ့ကြပါနဲ့လို့ရှင်။ One Channel ပရိသတ်များအားလုံးလည်းယောဂဗျာတွေကင်းဝေးပြီးတော့တာယာပျော်ရွှင်တဲ့ဘဝတွေကိုပိုင်ဆိုင်နေကြပါစေလို့ဆုတောင်းပေးနေပါတယ်။